မင်္ဂလာညချမ်းပါရှင်ည9နာရီသတင်းတွေကိုကျွန်မရှင်မင်းထွန်းကတင်ဆက်ပေးမှာဖြစ်ပါတယ်အပတ်စဉ်တင်ဆက်နေကြဖြစ်တဲ့နိုင်ငံတကာသတင်းအခြေခံမြမသတင်းသုံးသပ်ချက်အစီအစဉ်ကိုတင်ဆက်ပေးမှာပဲဒီတစ်ပတ်တင်ဆက်ပေးမှာကတော့အချင်းပြတ်ချစားမှုတွေအကြောင်းပါပထမပိုင်းကိုတင်ဆက်ပေးလိုက်ပါတယ်ရှင်နိုင်ငံတော်သတင်းထူးစီစဉ်ကနေမင်္ဂလာပါလို့အရင်ဆုံးကြိုဆိုနှုတ်ခွန်းဆက်တာပါတယ်ရှင်။ဒီတစ်ပတ်အစီအစဉ်အတွက်အရှေ့ဥရောပနိုင်ငံတစ်နိုင်ငံဖြစ်တဲ့ရူမေးနီးယားနိုင်ငံကအစိုးရရဲ့အကြံပြတ်ချစားမှုတွေနဲ့လူမှုဆန္ဒပြပွဲတွေအကြောင်းကိုဆွေးနွေးတင်ပြသွားမှာပါ။ 5 Plus ပရိသတ်များရှင်။နိုင်ငံတကာနိုင်ငံဖွံ့ဖြိုးတိုးတက်ဖို့နဲ့ဂုဏ်သိက္ခာရှိဖို့ဆိုရင်အကျင့်ကျက်အချစားမှုတိုက်ဖြတ်ရေးဟာလည်းအဓိကကျတဲ့အခန်းကဏ္ဍမှာပါဝင်နေပါတယ်။လက်တလုံးကမ္ဘာနိုင်ငံအသီးသီးမှာလည်းအကျင့်ကျက်အချစားမှုတွေကိုကော်မရှင်ဖွဲ့ပြီးစုံစမ်းဖော်ထုတ်နေတာတွေအပြစ်ပေးအရေးယူနေတာတွေကိုတွေ့မြင်ကြသိနေရပါတယ်။ပြီးခဲ့တဲ့နှစ်ပိုင်းတွေကိုပြန်ကြည့်မယ်ဆိုရင်ဘရာဇီးနိုင်ငံကအကျင့်ကျက်အချစားမှုရှုပ်တော်ပုံကိုတွေ့ရမှာဖြစ်ပါတယ်။သမရရူဆက်အပါအဝင်အစိုးရအဖွဲ့ဝင်တွေအားလုံးဒီပါကျင့်ပျက်ချစားမှုနဲ့တရားရင်ဆိုင်ခဲ့ရတဲ့ဖြစ်ရပ်ဟာလည်းနိုင်ငံတကာမီဒီယာတွေမှာထင်ရှားခဲ့ပါဗျ။အင်ဂျီချင်းတရုတ်နိုင်ငံမှာဆိုရင်လည်းသမရရှီချင်းဖင်အစိုးရတက်လာပြီးနောက်ပိုင်းအကျင့်ပျက်ချစားမှုတွေကိုပြင်းပြင်းထန်ထန်ကင်တွယ်နေတာကိုတွေ့ရပါဗျ။2013ခုနှစ်ကစပြီးအကျင့်ပျက်ချစားမှုတိုက်ဖျက်ရေးလှုပ်ရှားမှုပြုလုပ်ခဲ့တာပါ။2016ခုနှစ်ထိတရုတ်သမရရှီရဲ့အကျင့်ပျက်ချစားမှုတိုက်ဖျက်ရေးကြိုးပမ်းမှုကြောင့်အရက်ဖတ်စစ်ဘက်ထိတ်သည့်အရာရှိတရားကြောအပောင်းဝင်လူပေါင်းများစွာကိုတရားစီရင်ခဲ့ပါတယ်။တောင်ကိုရီးယားနိုင်ငံမှာလည်းနိုင်ငံရေးအရှုပ်တော်ပုံနဲ့အကျင့်ပျက်ချစားမှုတွေကြောင့်တမရပတ်ကွန်ဟေးယာရုကဆိုင်းငံ့ခံရပြီးတရားရင်ဆိုင်နေရတဲ့ဖြစ်စဉ်ဟာလည်းသိပ်မကြသေးပါဘူး။အခုနောက်ဆုံးလူမှုဆန္ဒပြမှုတွေအုံကြွာလာတဲ့ရိုမေးနီးယားနိုင်ငံကအကျင့်ပျက်ချစားမှုအရှုပ်တော်ပုံကိုလည်းနိုင်ငံတကာတိုင်းဝိုင်းကအာရုံစိုက်လာကြပါတယ်။ဒါကြောင့်ဒီတစ်ပတ်နိုင်ငံတကာသတင်းအစီအစဉ်မှာအကျင့်ပျက်ချစားမှုဆိုတာဘာလဲ။ဘလို့အချင်းတွေတွေကြောင့်အကျင့်ပြတ်ချစားမှုတွေပေါ်ပေါက်လာတာလဲ။ကမ္ဘာနိုင်ငံအသီးသီးမှာရောအကျင့်ပြတ်ချစားမှုတွေအကျင့်ပြတ်ချစားမှုတိုက်ဖျက်ရေးလုပ်ငန်းစဉ်တွေဘလို့အနေထားရှိနေလဲ။အကျင့်ပြတ်ချစားမှုတွေကြောင့်ဘယ်သူတွေကကြိုးမျက်ရှိပြီးဘယ်သူတွေကနစ်နာနေရတာလဲ။အကျင့်ပြတ်ချစားမှုတွေကိုတားဆီးဖို့ဘလို့အချက်တွေကိုစောင့်ရရှောင်ရမလဲ။စရှိတာတွေကိုဆွေးနွေးတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ဒီလိုဆွေးနွေးမတင်ပြခင်အချိန်မှာကမ္ဘာအကျင့်ပြတ်ချစားမှုအများဆုံးနိုင်ငံတွေစီးကိုကျမတို့သတင်းတော့တင်စာလင်ကစူးစီးတင်ပြထားတာကိုအရင်ဆုံးတင်ပြပေးကြပါတယ်ရှင်။ဟုတ်ပါတယ်။ကမ္ဘာမှာအကျင့်ပြတ်ချစားမှုအများဆုံး10နိုင်ငံစီးမှာပါဝင်တဲ့နိုင်ငံတွေကိုအရင်ဆုံးတင်ဆက်ပေးကြပါတယ်။နံပါတ်1နေရာမှာတော့ဆိုမာလီယာနိုင်ငံဖြစ်ပြီးကမ္ဘာအကျင့်ပြတ်ချစားမှုအများဆုံးနိုင်ငံဖြစ်ရပ်တည်နေပါတယ်။နံပါတ်2နေရာမှာတော့တောင်ဆူရန်နိုင်ငံဖြစ်ပြီးနံပါတ်3နိုင်ငံကတော့မြောက်ကိုရီးယားနိုင်ငံဖြစ်ပါတယ်။နံပါတ်4နေရာမှာတော့ဆီးရီးယားနိုင်ငံဖြစ်ပြီးနံပါတ်5နေရာမှာတော့ယီမင်ဆူဒန်နဲ့လိပြားနိုင်ငံတွေကပူးတွဲတည်ရှိနေပါတယ်။နံပါတ်6နေရာမှာတော့အာဖဂန်နစ္စတန်နိုင်ငံရှိနေပြီးနံပါတ်9နေရာမှာတော့ဂီနီဘီဆဲနိုင်ငံရပ်တည်နေပါတယ်။နံပါတ်7နေရာမှာဗနီဇွဲလားနဲ့အီရတ်နိုင်ငံတွေကပူးတွဲရပ်တည်နေပြီးနံပါတ်9နေရာမှာတော့အီရထရီးယားနဲ့အင်ဂိုလာနိုင်ငံတွေကပူးတွဲတည်ရှိနေပါတယ်။နံပါတ်10နေရာမှာတော့ကွန်ဂို၊ဟေတီ၊ချတ်၊ဘိုအာဖရိကသမရနိုင်ငံနဲ့ဘူရန်ဒီနိုင်ငံတွေကပူးတွဲတည်ရှိနေတယ်လို့နိုင်ငံတကာပွင့်လင်းမြင်သာမှုအဖွဲ့ရဲ့2016ခုနှစ်အတွက်အကျင့်ပြတ်ချစားမှုအသိအမြင်ညွှန်ကိန်းစစ်တမ်းမှာဖော်ပြထားပါတယ်။မြန်မာနိုင်ငံကတော့အကျင့်ပြတ်ချစားမှုအများဆုံးနိုင်ငံစင်းအရ18နေရာမှာပါပူဝါနယူဂီနီ၊နိုင်ဂျီးရီးယား၊လက်ဘနွန်၊ကာဂျစ်စတန်၊ဂွာတီမာလာနိုင်ငံတွေနဲ့ပူးတွဲရပ်တည်နေပါတယ်။အကျင့်ပြတ်ချစားမှုအကင်းစင်ဆုံးနိုင်ငံတွေစီးမချမ်းသာတဲ့ဥရောပနိုင်ငံတွေများနေတာကိုတွေ့ရပါတယ်။အဲဒါကြောင့်အကျင့်ပြတ်ချစားမှုဟာတနိုင်ငံချင်းစီကချမ်းသာကြွယ်ဝမှုဆင်းရဲမွဲတေမှုတွေနဲ့ဆက်စပ်မှုရှိနေတာကိုတွေ့ရတယ်လို့ကြံ့ညင်သူတွေကသုံးသပ်ပြောကြားနေကြပါတယ်ရှင်။ဒါကတော့ကမ္ဘာပေါ်မှာအကျင့်ပြတ်ချစားမှုအများဆုံးနိုင်ငံတွေစီးနဲ့အကျင့်ပြတ်ချစားမှုအနည်းဆုံးနိုင်ငံတွေစီးကိုကျမတို့သတင်းတော့တင်စာလွင်ကစူးစီးတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးရူမေးနီးယားနိုင်ငံမှာဖြစ်ပွားနေတဲ့အကျင့်ပြတ်ချစားမှုရှုပ်တော်ပုံနဲ့လူမှုစုဘူးအုံကြွမှုတွေကိုသတင်းနောက်ရဲမှန်ဘူးကဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ပါတယ်။ရူမေးနီးယားမှာအရင်လကဝန်ကြီးချုပ်ဂရန်ဒီယန်တို့ဦးဆောင်တဲ့အစိုးရအဖွဲ့ဟာကျန်းသစ္စာကျင်းပခဲ့ပါတယ်။အစိုးရအဖွဲ့ရဲ့တက်တန်းဟာလာသားအရွယ်သာရှိနေသေးပေမဲ့ဝန်ကြီးချုပ်ဂရန်ဒီယန်တို့ရဲ့အငင်းပွားပွဲမူဝါဒတွေကြောင့်နိုင်ငံနဲ့တဝန်းဆန္ဒပြမှုတွေထွက်ပေါ်လာခဲ့တာပါ။အထူးသဖြင့်အရင်လကုန်ပိုင်းလောက်ကတရားရေးဝန်ကြီးဌာနကအဆိုတင်သွင်းခဲ့တဲ့ကျင်းသားလုံခြုံရေးချမ်းသာ권ဥပဒေမူကြမ်းနဲ့ရူမေးနီးယားနိုင်ငံရဲ့ပြစ်မှုဆိုင်ရာဥပဒေပြင်ဆင်ရေးအဆိုပြုချက်တွေကြောင့်ဝေဖန်မှုတွေပေါ်ပေါက်လာခဲ့တာပါ
အဲ့ဒီဥပဒေမူကြမ်းတွေကိုအတိုက်ခံတွေနဲ့ပြည်သူတွေကစန့်ကျင်ကန့်ကွက်နေတဲ့ကြားတွေကအရင်လ30ရက်နေ့ကအစိုးရအဖွဲ့ကလျှို့ဝှက်အတည်ပြုပေးခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးဆန္ဒပြမှုတွေဟာနိုင်ငံနဲ့တဝန်းပေါ်ပေါက်လာခဲ့ပါတော့တယ်။အကျဉ်းသားလွန်ကြီးချမ်းသာ권ဥပဒေမှာဒေါ်လာ5000အောက်လက်စားတဲ့အရာရှိတွေကိုလွန်ကြီးချမ်းသာ권ပေးမယ်လို့ဖော်ပြထားပါတယ်။အဲ့ဒီလှုပ်ဆောင်ချက်တွေဟာနိုင်ငံအတွင်းအကျဉ်းပြတ်ခြားစားမှုတိုက်ဖျက်ရေးအာထုတ်ကြိုးပမ်းမှုတွေကိုတဲတဲ့ရေးသွန်းသလိုအချီးနှီးဖြစ်စေလိမ့်မယ်လို့ဆန္ဒပြသူတွေကယုံကြည်နေကြပါတယ်။ဒါပြင်တိုင်းပြည်ဟာလမ်းမကိုဥတီသွားနေပြီဖြစ်တယ်လို့လဲဝေဖန်မှုထွက်ပေါ်လာပြီးအစိုးရကိုနှုတ်ထွက်ဖို့ဆန္ဒပြနေကြတာပါ။အခုရိုမေးနီးယားဖြစ်ပွားနေတဲ့ဆန္ဒပြမှုတွေဟာ1989ခုနှစ်ကကွန်မြူနစ်ခေါင်းဆောင်နီကိုလိုင်ချောင်ချက်စကူကိုထုတ်ချခဲ့တဲ့ရိုမေးနီးယားတော်လှန်ရေးအပြီးအကြီးအမားဆုံးလူထုဆန္ဒပြမှုဖြစ်တယ်လို့လဲနိုင်ငံတကာသတင်းတွေမှာဖော်ပြထားပါရခင်ဗျာ။ဒါကတော့ရိုမေးနီးယားနိုင်ငံရဲ့အကျင့်ပြတ်ချဆောင်မှုရှုပ်တော်ပုံကိုကျမတို့သတင်းတော့ရဲမှန်မှုကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ Five Plus ပရိသတ်များရှင်။အခုဆက်လက်ပြီးအကျင့်ပြတ်ချဆောင်မှုဆိုတာကိုဆင်းရဲတဲ့နိုင်ငံတွေမှာသာမကချမ်းသာတဲ့နိုင်ငံတွေမှာလည်းရှိနေတာကြောင့်ဒီကိစ္စတွေဟာကင်တွယ်ဖို့ဘာလို့ခက်နေတာလဲ။မီယိုဖလာယဉ်ကျေးမှုတွေပြင့်နှက်နေတဲ့ကျမတို့နိုင်ငံမှာဂါရဝါလက်ဆောင်ပနာကြောတဲ့ထုံနှံအစင်လာတွေရှိနေတော့ဂါရဝါနောက်ကရောထွေးရှက်တင်လာနိုင်တဲ့အထင်ပြတ်ချဆောင်မှုတွေကိုဘလို့ဟန်တာသွားမှာလဲဆိုတာတွေကိုသတင်းနောက်ကျုပ်မြက်သူအောင်ကဆွေးနွေးတင်ပြပေးသွားမှာဖြစ်ပါတယ်ရှင်ကျွန်တော်ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာကတော့ကမ္ဘာနိုင်ငံအသီးသီးမှာဖြစ်ပွားနေတဲ့အထင်ပြတ်ချဆောင်မှုတွေအကြောင်းပါဒီအကြောင်းအရာကိုဆွေးနွေးဖို့ကျွန်တော်တို့ဖိတ်ခေါ်ထားတဲ့သူနဲ့ပရိသတ်ကိုမိတ်ဆက်ပေးပါမယ်ဟိုဘက်ရှေ့တုန်းကထိုင်နေတာကတော့ရဲမှုငိမ့်တာပါနော်ဦးလာငွေပါဒီဘက်ကတော့ဥယျံကျော်ပါနိုင်ငံရေးလေးလာအသုံးသက်သူပါခင်ဗျ။ဒီဘက်ကတော့ဒေါ်အဲဂျီမန်ဖြစ်ပါတယ်ရူရောစင်တာရဲ့ချိတ်ဆက်ညီနိုင်ရေးမှုပါ။မင်္ဂလာပါခင်ဗျ။မင်္ဂလာပါဗျ။ဟုတ်ကဲ့ကျွန်တော်တို့ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာကတော့ဆရာတို့လည်းတည်ပြီးသားပါနော်ကျွန်တော်တို့အကျင့်ပြတ်ခြားစားမှုလက်ရှိကျွန်တော်တို့နိုင်ငံတကာမှာလည်းအကျင့်ပြတ်ခြားစားမှုတွေရှိပါတယ်။ဆိုတော့ဒီနေရာမှာကျွန်တော်တို့ကအကျင့်ပြတ်ခြားစားမှုဆိုတဲ့ definition ပေါ့ဥယျံကျော်ခင်ဗျအကျင့်ပြတ်ခြားစားမှုဆိုတာဘာလဲ။ကျွန်တော်တို့အကျင့်ပြတ်ခြားစားတယ်ဆိုတော့ခြားစားတယ်ပေါ့ခြားဆိုတော့ဒီပြင်ပမှာယူရင်းပျက်စီးမှုမရှိဘဲနဲ့အတွင်းမှာရှိတဲ့အရာတွေဟာကျွန်တော်တို့လုံးဝဖျက်ဆီးခံရလို့ပျက်စီးသွားတဲ့အရာမျိုးကိုလွတ်တာခြားခြားဆိုတဲ့တတော်အဲ့ဒီလိုပဲကျွန်တော်တို့အပြင်မှာကြည့်ရင်တော့ဒီလူဟာအာကျွန်တော်တို့အဲရရေးရရေးပန်ပိုးထန်းဆောင်သူရရေးရရေးမှာလုတ်ကန်ဆောင်ရသူလို့မြင်မိမဲ့သူကလူတန်းပေးကန့်နေတဲ့အရာတွေဒီကျွန်တော်တို့အကျင့်ပြည့်ရမှာရတဲ့အရာတွေလားဆိုတာကဘယ်သူမှပြောလို့မရပါဘူးအဲ့တော့အကျင့်ပြည့်ခြားစားတာဘယ်မှာသွားပြီးတော့အချစ်သွားခံရလဲဆိုအကတိလိုက်စားမှုဆိုတော့သွားပြီးတော့အခြေခံပါတယ်အကတိလိုက်စားမှုကိုကျွန်တော်တို့မြန်မာအဘိဓမ္မာဘယ်လိုဖွင့်ဆိုထားလဲဆိုတော့မတရားသဖြင့်ဘယ်လိုက်ဒီလို့မြန်မာအဘိဓမ္မာဖွင့်ဆိုထားပါတယ်ဆိုတော့လူလူကြားမှာရှိတဲ့အကျင့်ပြည့်ခြားစားမှုဆိုတာဘယ်လိုပုံစံမျိုးလဲဗျာတော်ကြီးမှာအဲကျွန်မမိခင်တယောက်အနေနဲ့ပေါ့နော်ဥပမာတစ်ခုပေးရမယ်ဆိုလို့ရှိရင်အဲဥမာကျွန်မကကျွန်မရဲ့သားတွေကိုကျောင်းမှာအဲဆရာဆရာမတွေရဲ့မျက်နှာตาပြီးမှုကိုရယူခြင်းတဲ့အခါမှာကျွန်မကဆရာဆရာမတွေကိုဟိုလက်ဆောင်ပနာပေါ့နော်ဟိုပေးတာမျိုးပေါ့ဒါဆိုရင်ဒါကျွန်မရဲ့ရည်ရွယ်ချက်ကအဲကိုသားတွေပေါ်မှာကိုသားသမီးပေါ်မှာဆရာမတွေအနေနဲ့မျက်နှာตาပြီးခြင်းခံရအောင်ခြင်းကိုခံရအောင်ကျွန်မကအဲဒါကိုဒီနီလန်ကိုတုံးလိုက်တာပေါ့နော်ဆိုတော့ဒါဟာလဲဟိုနှစ်ဖက်အများတော့လက်ဆားမှုလို့ဟိုအကြီးမားတဲ့လက်ဆားမှုတော့မဟုတ်ဘောနော်ဒါပေမဲ့ဒါဟာကိုယ့်ရဲ့အကျိုးအတွက်အဲဒါပေါ့လက်ဆောင်အသုံးပြုလိုက်တာပေါ့နော်ဆိုတော့ဟိုအဲ့ဒါကိုလူထုကြားထဲမှာဒီလိုအသေးဖွာကစားပေါ့နော်ဒီလိုကနေစားဖြစ်မှာပဲဒီလိုဟိုချင်းပြတ်ချစားမှုဆိုတာရေးဟိုပို့ပြီးတော့ကြီးမားလာနိုင်တယ်ပေါ့နော်ဆိုတော့ဦးလောင်ဝင်ခင်ဗျဒါလူလူကြားတဲ့အကျင့်ပြတ်ချဆမှုကြောင့်သူပြောတာပါအဲ့တော့ကျွန်တော်တို့ယာရူးလောက်ပိုင်ခွင့်ရှိသူတွေအာနာရှိသူတွေကြားတဲ့အကျင့်ပြတ်ချဆမှုအောင်ဘာများဖြစ်မလဲခင်ဗျကျွန်တော်ကတော့ဝန်ထမ်းလောက်သက်က34နှစ်လောက်တာပါကျွန်တော်ရဲ့တက်ဖွဲ့ကတော့ကျွန်တော်ကခဏတာထောက်လိုင်းနဲ့တွေ့ဘူးတော့ကျွန်တော်အော်ပရေရှင်းသွားလုပ်တယ်တမှုမှာဆောင်းစစ်ဆေးဆိုကျွန်တော်လုပ်ဘူးတယ်ဆောင်းစစ်ဆေးလို့တော့ကျွန်တော်တို့အဲ့တော့ MI ကိုတက်က80နဲ့ခုနေတယ်ရှင်းတဲ့6လို့ရှိတယ် MI တက်ကဘူကြီးကခေါင်းဆောင်ကျွန်တော်တို့ဖွဲ့5ဖွဲ့ရအဲ CID SP BSI Custom လောက်ကအခုလုံးပါအဲ5ဖွဲ့အဖွဲ့စီသွားတဲ့ခါကျတော့ညင်းသားထင်သားတဲ့တောင်းနေတာကျွန်တော်ရဲတွေပဲဂိတ်ပါတမှုနဲ့မိုးရေးဆိုတာက
ရဲမှာပါဟိဆိုခြောင်းလေးချတယ်အဲမှာတောင်းနေတာရဲတပ်ဖွဲ့ရဲတပ်ဖွဲ့တောင်းနေတော့ဘူကြီးကညနေကျကျွန်တော်တို့ကသူစကားပြောကြတော့ရဲကြီးကျွန်တော်ရဲကြီးခေါ်တယ်ခင်ဗျာရဲကြီးတောင်းနေတယ်ပြောတယ်ဟာဘူကြီးကကျွန်တော်တို့ရဲကစောင်းနာမှာတောင်းနေတဲ့သရောသားတွေပါအဲ့တော့ညင်သားထင်သားလားဗောဒီတက်ဆိုတဲ့လူတွေအများကြီးရှိပါသေးတယ်ကျွန်တော်ပြပါပဲဆိုလို့ကျွန်တော်အဲ့လိုပြခဲ့တာရှိတယ်ဆိုလိုတာတော့ကျွန်တော်တို့ရဲတပ်ဖွဲ့မကောင်းဘူးမကောင်းဘူးဆိုကျွန်တော်တို့ခုတော့နမ်းဆောင်ပြောခဲ့အကြားနေပါတယ်မကောင်းဘူးလို့ပြောတာခရီးတော်ကလည်းတောင်းရှိတယ်ဟိုရဲတပ်ဖွဲ့လက်စားရဲဆိုရင်ခရီးတော်ကလည်းတောင်းရှိတယ်ဘာကြောင့်ဆိုတော့ကျွန်တော်ပုံမှန်လူပြောဥပဒေထားမလဲဒီရဥပမာ325 324ဘာညာပေါ့လေသူကဒါအမကပေးနေတဲ့ပုံမှန်လေးအမပေးမှာပဲပေးကိုပေးပါချုပ်ပါဆိုလည်းမချုပ်ဘူးချုပ်ရင်အင်းလေးကဟောပဲဖြစ်တယ်လေမတရားဖြစ်ချုပ်တော်မူနဲ့ကျွန်တော်တွင်တိမှာအလုပ်တွေဒူရုပ်တွေအလုပ်တွေဒူရုပ်ပုံပကတ်ဒူရုပ်တွေလို့ခေါ်တယ်ကျွန်တော်ကဒီအမကပေးတဲ့ပုံပါများဆိုရဲမှာ yes ကမှရေးထားပါအဲ့လိုပုံပါတယ်ဆိုလားခင်ဗျအမကပေးမယ်အဲ့တော့စကားမှုရကျွန်တော်တို့တော်တော်စီတယ်ကြာဟာအညာသာဘာဘူးသားအမကပေးလို့စရာလေဟာဒီလူတော်တော်တယ်လူပဲဟာစရာဒီပုံမှာအမကပေးလို့ပြောတာပဲဟာမလို့မလို့ဒီညာသားနဲ့အလုပ်လုပ်လို့ဖြစ်ဘူးဆိုတော့ကျွန်တော်အိမ်ဝတ်တက်နေသွားအိမ်ဝတ်တက်နေအိမ်ဝတ်တက်နေပြီလို့လားဖတ်မယ်စီးမယ်ချုပ်မယ်မောကောင်ကလည်းပြောအမကပြောရကယောကတောသူတော်တော်ကြောက်တာပေါ့ကြောက်တဲ့ခါကျတော့အမကမပေးနိုင်ဘူးဟုတ်လို့ပတ်စံလေးကျွန်တော်တို့ကအစ်စ်90ခက်ပေါ့အစ်စ်90ပေးတယ်ရဆိုလိုတာက public ကလည်းအမကရတာမရတာယူလို့ရတာမရတာသိတယ်အခုကဘဘာလူမျိုးတွေကဘယ်လိုဖြစ်နေလဲဆိုရင်လမ်းသွားရင်ရဲရဲတယောက်ကအဒီအကကြီးဖမ်းလိုက်ရပါလို့ဘလို့ပါနေရေးရရောပါ90ဟာလားမေးပါလို့ဖမ်းပါတော့ကောကိုရှင်ရှုဘလို့တက်ကိုရှိရှိဘလို့တော့သူတို့နားလည်းမလဲဘူးငါ့မှာဘာပြည့်ရှိလို့ဖတ်ပါလဲဖြည့်ရှိပိုင်ကိုရှိတယ်အဲ့လိုနားမလဲကရပတ်စားပြီးတော့ခင်ဗျားတို့ကပေးတာယူပါပဲလေဟာလားအဲ့တော့လူတွေကကျွန်တော်တို့ပုံမှန်လူတွေက public ကဥပဒေကိုနည်းနည်းလေးတိမိခုံပြီးတော့နားလည်ရဟိုကဥပဒေကသူတို့နဲ့မဆိုင်ဘူးလို့ထင်နေကြတာတကယ်ကြတော့ဥပဒေကအင်မတန်ဆိုင်တာအဲ့ဒီရဲတွေလက်စားတွေလက်စားဆိုတာဒီ public ကဥပဒေနားမလဲလို့လည်းပါတယ်တကယ်စိတ်ဝင်စားတာကောင်းပါနော်ကျင့်ပြချသားမှုပြောရရနေပြီးတော့လူတို့ကလည်းအသိပညာရှိဖို့လိုတဲ့အကြောင်းထည့်ပေါ်တော့ပါလူတို့ကအများကြီးပြရှိဖို့လိုဒီနေရာမှာလူတို့ကဥပဒေအကြောင်းတော့နားမလဲဘူးနော်ဒါပေမဲ့ဥပဒေအကြောင်းနားလဲတဲ့အဖွဲ့အစည်းကလူတို့ဥပဒေကိုရှင်းပြဖို့တောင်းရှိတာပေါ့ဆိုတော့ဟုတ်ကဲ့ကျမတို့ဒီတရားဥပဒေစိုးမိုးရေးစင်တာမှာပေါ့နော်ကျမတို့ဒီတင်ဒန်းပေးပါတယ်အဲ့ဒါကတော့ဒီတယောက်တည်းစုမှုရေးအခြေခံတင်ဒန်းဆိုပြီးတော့မှအဲ့ဒီမှာကျမတို့ကဒီရှေ့နေနဲ့အရက်ဖက်လူအဖွဲ့အစည်းမှာဦးဆောင်နေတဲ့လူတွေကိုကျမတို့ကအထူးတကားတင်ဒန်းပေးပါတယ်အဲ့ဒီတင်ဒန်းထဲမှာခုနဆရာပြောတဲ့အချက်ကလေးပါတယ်ပေါ့နော်အဲ့ဒါကလည်းဆိုတော့လူတွေကဒီဥပဒေကိုမတည်ဘူးဥပဒေဆိုတာဟိုကျမတို့နဲ့မဆိုင်ဘူးပေါ့နော်အဲကိုဘာမှဒီဥပဒေကိုချိုးဖောက်တာဘာမှမလုပ်ဘူးဆိုရင်ကိုနဲ့မဆိုင်ဘူးဆိုတော့အဲခံအမြင်နေရှိတာပေါ့နော်အဲအဲ့ခါကျတော့ကျမတို့တင်တန်းမှာကဥပဒေဟာလူတိုင်းနဲ့ဆိုင်တယ်ဆိုတာမျိုးပေါ့နော်အဲဒီဥပဒေဟာကျမတို့ပြည်သူတွေကိုကာကွယ်ထားပါတယ်ဆိုတာကိုအဲကျမတို့ကဒီတင်တန်းမှာကျမတို့ထည့်ပြီးတော့မှတင်ကြပေးပါတယ်အဲ့တော့ဦးရန်ကျော်အမြင်အရဘယ်လိုရှိပါ့မလဲအချင်းပြချစားမှုကဘယ်ကနေစမလဲဘယ်ကနေစတာဆိုကျွန်တော်တို့နိုင်ငံကပိတ်လောင်တင်းချက်စွာအုပ်ချုပ်တဲ့အစိုးရရဲ့အောက်မှာနှစ်ပြည်စေတာကြာရှည်စွာနေလာခဲ့ရပါတယ်ဒီခါမှာလုတ်ကင်ခွင့်တစ်ခုရဖို့အတွက်လုတ်ပိုင်ခွင့်စကလုံးကိုကျွန်တော်ပါဆောင်တဲ့ကာကြီးနဲ့ခွဲပြီးပြောတယ်လုတ်ကင်ခွင့်တစ်ခုရဖို့အတွက်လုတ်ပိုင်ခွင့်ရှိသူတူရှိရနေပြီးတော့တကယ်တော့လုတ်ပိုင်ခွင့်ရှိသူဆိုတာအစိုးရလက်ကပေးပြီးခံပြီးလား तू ကလုတ်ကိုပေးရမှာဒါပေမဲ့အဲ့လိုကိုကိုလုတ်ကင်ဝင်လေးပေးလိုက်တယ်ဆိုရင်ပဲကိုကကျေးဇူးရှိတယ်ဆိုတော့လွဲမှားတဲ့ကောက်ချက်ချပြီးတော့ဒီလိုလူမျိုးတွေကိုပြန်လဲကျေးဇူးပြုတင်တယ်ဆိုတော့အလေထတရက်ကကျွန်တော်တို့နိုင်ငံမှာပေါ်ထွန်းလာခဲ့တယ်။တနည်းပြောရင်တော့ဒီနေ့ခစ်စားနေလေဂါတယ်ဆိုတော့စကလုံးလေးပေါ့ဗျာဂါလိုက်အောင်ပါပဲ။ဟိုကဂါအောင်ပါပဲဆိုတော့အဲ့ဒီဂါလေးဖြစ်လာပါလေ။ကြားဘူးပါလိမ့်မယ်သူပြင်ဆရာမတို့လိုဥပဒေလောကနဲ့ရင်းနှီးတဲ့ဆရာတို့လိုဥပဒေနဲ့မဆိုင်တဲ့လူတွေပေါ်မှာတို့ဥပဒေရဲ့အစဓလေ့ထုံးစံကဆိုတော့စာသားလေးစုံပုတ်ကလေးရှိပါတယ်ကျွန်တော်တို့တိုင်းပြည်မှာဂါတယ်ဆိုတော့တနည်းပြောရင်တော့လပေးလက်ယူမှုအလေးအထားဖြစ်နေပါတယ်အခုတကဘာပေါ်လာလဲဆိုတော့ကျွန်တော်တို့တိုင်းပြည်မှာအခုဆိုရင်ဒါဒ
ီလိုဥပဒေလေးတစ်ခုအဂတိလိုက်စားမှုတိုက်ချက်ရေးဥပဒေဆိုတာပေါ်လာခဲ့ပါတယ်ဒါပေမဲ့လည်းဥပဒေကလည်းဥပဒေပဲပေါ့လေစောက်ထဲမှာပါသေးတယ်စောက်ထဲမှာမရောက်နေပါသေးတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့အဂတိလိုက်စားမှုဆိုတော့ကဆဲရတာချမ်းသာတယ်ကောဆိုင်သလားဦးလောင်ပဲဘယ်လိုသုံးသပ်ပါလဲဒီစိတ်တစ်ပိုင်းတော့ပါမှာပေါ့ဆဲရတာချမ်းသာပါဘာလို့လဲဆိုကျွန်တော်တို့ကိုယ်တိုင်ပဲတယ်ကျွန်တော် CNU မှာ16နှစ်လုပ်လာတာဘာ facility မှမပြောင်းဒါပေမဲ့ကိုကဒီရဲလုံကဝါနာပါတာရဲလုံကလှုပ်လိုက်အမှုကိုစစ်လိုက်လို့ပေါ်ထုတ်လိုက်ရရင်စိတ်ထဲမှာကိုယ့်ကိုကျေနပ်နေသိမ့်နေတာအချမ်းနဲ့လက်လာပါလေမယူဘူးလားဆိုယူခဲ့ပါတယ်နည်းနည်းဘွားတော့ဟိုပေးတာခုနဥရကျော်ပြောလို့ပဲဗမာလူမျိုးကကျေးဇူးတရားအမြဲတမ်းသိတတ်တဲ့လူမျိုးနည်းနည်းလေးကူညီရင်သူနဲ့ထိုက်တန်တဲ့ဂါရာလှုပ်ချင်တဲ့လူမျိုးအဲ့ဒါဒါဗမာလူမျိုးရဲ့သဘောသဘာဝကွာအဲ့ဒါရှိတယ်အဲ့တော့ဟိုကျွန်တော်တို့ရဲခေါ်ဆိုရင်တော့ကျွေးတဲ့အသီးမစားဘူးကျွန်တော်လှုပ်မစားနိုင်မလို့အပြင်မော်အသီးလှုပ်မစားနိုင်ကျွန်တော်ခဏခဏတပည့်တွေပြောပါတယ်မင်းတို့လှုပ်မစားနိုင်ကျွေးတဲ့အသီးစားလှုပ်ရင်တော့အနည်းနဲ့အများတော့ရကြမှာပဲနည်းတာနဲ့မြောက်တာနဲ့ကွာရင်ကွာမယ်အဲ့တော့ကျွန်တော်ဘုံမလူမျိုးကမကြိုက်ပါဘူးမပြေးမနဲ့ပြန်သွားဆိုလူမျိုးတော်တော်ကိုရှားတယ်နည်းဆိုဂါရောတရားလက်ဖက်လေးတော့တိုက်သွားတာပဲအနည်းဆိုအဲ့ဒါအနည်းဆိုအဲ့တော့ဟိုအခုကျတော့ဘာဖြစ်သွားလဲဆိုရင်လူတွေကလူသားတွေပုံနေလို့နည်းနည်းဖြစ်တော်တော်တန်တဲ့ဟာတော့ကတော့ပြောလည်းမပြောဘူးတိုင်လည်းမတိုင်ရဘူးဘယ်သူမှလည်းပြန်ပြောသူတို့ကျင်းနဲ့နေတဲ့နေတခါနေကျတော့ဘုံမလူမျိုးတွေကအဲ့ဒီဂါရောကပေးတာမယူရင်ကိုသူတို့စိတ်ထဲမှာမကြည့်တတ်တာရှိတယ်ဟာဒီရဲမှုကငါအကြမ်းမယူဘူးသူကဘယ်ယူပါမလို့ခိုးဘက်ကယူသွားပြီလေအဲ့လိုလားအဲ့လိုအဲ့လိုဘဝလူကြီးတွေထုံသားစရာကယူမှသဘောကျတတ်တဲ့အလိစ္ဆာရှိတယ်ကြောက်တတ်တဲ့လူမျိုးကျွန်တော်တို့ပြောအဲ့မှာကျွန်တော်ရေအသိအခွင့်အရေးခေါ်တာကြောက်တတ်တဲ့လူမျိုးဖျက်ချောက်လာခဏတည်းအဲ့ဒါထွက်လာဖို့မလိုအဲ့ဒါရှိသမျှပါတဲ့ဟာအိတ်ကတည်းကလေထားတဲ့ဟာလေးထုံလာတာပဲအဲ့လိုအဲ့လိုအဲ့လိုမျိုးအများကြီးတွေ့ခဲ့ပါတယ်ဟိုဥပဒေနဲ့ချောက်တာတော်တော်လွန်းတာတော်တော်ကိုလွယ်တယ်။နောက်မတော်တော်တော်တဲ့လူဥတွေကမတော်တော်တော်တဲ့လူဥတွေထဲချောင်းရင်အင်မတန်လွယ်တာ။တချို့ကမတော်တော်တော်တဲ့ကျွန်တော်တို့လိုဟောနေလာစားတာရှိတယ်။အထူးပြင်းတော့ပြောရရင်ရေတော့ရရကဖိုင်းတွေပေါ့။ဟိုလက်ပြီးလိုက်ပြီဆိုတော့အင်မတန်မုန်းတာကျွန်တော်။ဒါပေမဲ့မုန်းတာဆိုမေ့ကင်းလာတော့မကင်းခဲ့ပါဘူး။ဒါအခုနကျွန်တော်နဲ့စားတာ။ဘာလို့ဆိုကျွန်တော်ပါစပ်ပါတော့။ဟုတ်လား။မစားတာ။ကျွေးရင်စားပါပဲ။ဒါဟုတ်လား။ပြီးရင်တော့ယူပါပဲ။ကျွေးရင်တော့စားမှာ။ဒါပေမဲ့ထိုက်တဲ့အားလို့ဆိုလုတ်ပေးတယ်တလား။ပေးနေဟုတ်လားခုနကကျွန်တော်ပြောတယ်ကျွန်တော်ကကျွေးတဲ့သီးပဲစားတာလှုပ်ဝစားဘူးအဲ့ဒါပေးမှယူတာပေါ့တော့တော့မတောင်းပေးရင်ယူတယ်ကျွန်တော်ကဟုတ်ကဲ့ပေးရင်ယူတယ်ကျွေးရင်တော့စားတယ်ဟုတ်ကဲ့ပါအဲ့ခေါင်းစဉ်မှာဆိုလို့ရှိရင်နည်းနည်းစိတ်ဝင်စားကြကောင်းတာကျွန်တော်တို့မြန်မာတလေးပေါ့ဂါရဝဆိုတဲ့ခေါင်းစဉ်အောက်ဂါရဝခေါင်းစဉ်အောက်ကဂါရဝကြီးကြီးသွားတဲ့ခါကျတော့အာဂတိဘက်ကိုကူးသွားတာပေါ့လေအိုးဆရာရေကျွေးကူးတော့လေရေပါတာပေါ့ဆိုတာမျိုးလေရှိတဲ့ရှိတဲ့ကြပါဌာနတစ်ခုမှာဆရာတို့ရဲခုဆရာပြောတယ်။ဒါဆရာတို့ပတိဘက်ပဲကျွန်တော်ရောက်သွားတော့ကျွန်တော်တို့ဒီရေလန်းတွေသွားရတဲ့နေရာတွေမှာအိမ်လေးတွေမှာစိုက်ဖုတ်ကလေးတွေတွေ့ရတယ်။ဒီဇယ်ဓာတ်ဆီရမီ။ဆိုဒီဇယ်ဓာတ်ဆီဆိုတော့အဲ့လိုမျိုးရောင်းကျင်နေရောင်းလို့မရဘူး။ဒါပေမဲ့သူတို့ဘာဖြစ်လို့ရလဲဆိုကျွန်တော်မကြခင်သိလိုက်။ဟိုးတဲ့ရဲရောက်လာတယ်။ပေးသားမောင်တို့ကကျွန်တော်နှစ်ခါလာတော့ဆိုတော့ကျွန်တော်လည်းကျွန်တော်ရှေ့မှာနေပြီးဟာခင်ဗျာမဝယ်ဘူးလားဗျာ။ဆိုတော့သူတို့ကလည်းသိနေတယ်ကျွန်တော်လည်းခေါ်ပြောပေးသွားတဲ့အချိန်တည်းတိုက်ဆိုင်တော့ဆရာတဲ့အမှုဖြစ်ပြီးရကျွန်တော်လိုက်ရမယ်ကျွန်တော်တို့မှာဘာမှမရှိဘူးတဲ့ဒါဒါဆရာပြောတဲ့ facilities ကျွန်တော်တို့အဓိကအဲ့လက်ပေးလိုက်မှာ facility လည်းပါတယ်ဟုတ်ကဲ့ကျွန်တော်တို့မှာဘာမှမရှိဘူးတဲ့အဲ့တော့တော့လေကတော့ကျွန်တော်ဒီဘက်ကကျွန်တော်လေကိုကျွန်တော်ချိုးဆွဲလို့ရလိုက်တယ်လေပဲရတယ်အဲ့တော့စီမပါဘူးအဲ့တော့စီရတယ်ကဒီရတယ်အဲ့တော့သူစီရောင်းနေတာကိုသိပေမဲ့လေကျွန်တော်တို့မှာတခါတည်းမှာမြက်ွယ်ပြူရပါလေဆရာ။ဘာကြောင့်လဲကျွန်တော်တို့အလုပ်တွေလိမြန်တွက်လက်ပူပါဆိုတော့ဒါကြီးကကျွန်တော်တို့ကတကယ်ကျွန်တော်ခုနပြောခဲ့အလေးဒါကြီးတခုလိုဖြစ်နေပြီ။အလေးဒါကြီးအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့က facilities ပဲ။ facility အပြည့်ပေးတိုင်းဘာလမှစားစရာမလိုတော့ဝစ်တဲ့ဒီဆရာတို့ရဲတယ်ဆိုဆရာတို့ကောင်းကောင်းသိပါလိမ့်မယ်။ဆရာတို့ဝစ်တဲ့ချီအိတ်ကအစလက်ထိတ်အလဲဝါကီတိုကီအစိုးယူနီဖောင်းကဘာကဆရာတို့အပြင်ရည်ဝယ်ကြဟာကျွန်တော်ကောင်းပြီပါဆိုတော့အဲ့ဒါဘာကြောင့်လဲဆရာတို့ကိုပံ့ပိုးမှုတွေမပေးဘူးမပေးတော့ဆရာတို့ဝယ်ရအဲ့ဒီဝယ်တဲ့ပတ်စံဘယ်ရရအဲ့ဒီဝယ်တဲ့ပတ်စံဒီလိုမျိုးပဲ
ကိုကြီးဆောင်ရွက်ပေးလို့ကျွန်တော်တို့စကားနဲ့ပြောတော့ကားတယ်ပေါ့ဗျာအဲ့ဒီရတယ်အဲ့တော့ဒါကြီးကကျွန်တော်တို့ရှိမှာဖွေလုံးရစ်ပတ်ဖြစ်နေပြီဆိုတော့ကျွန်တော်တို့ကဘယ်တော့မှပဲတာဝန်ရှိလဲဘယ်အစိုးရပဲတက်တက်အစိုးရဒီကိုယ့်ရဲ့အောက်လက်ဝန်ထမ်းတွေကတာသမီများကဲ့သို့သဘောထားပြီး facilities အပြည့်သူများနိုင်ငံ facilities အပြည့်ပေးတာဟုတ်မဟုတ်တကယ်ဟိုနိုင်ငံအကြီးကြီးတွေမှာကျလက်စားလာလေးတိတိလေးပြသွားတယ်ကျွန်တော်တို့လိုနိုင်ငံလက်စားလာ အကြီးကြီးပြသွားတယ်အဲ့ဒါကအစိုးရဘုံမှာလည်းမူတည်တယ်လို့ကျွန်တော်ကတော့ကောက်ချက်ပေးချင်ဟုတ်ကဲ့ဟိုကတော့အဲ့ဒါဆိုနောက်တစ်ချောင်းထွက်လာတာပေါ့နော်နောက်အချောင်းကတခုကအချင်းပြတ်ချစားမှုစတင်တဲ့နေရာမှာဆိုရင်ဆွမ်းနာပြောတယ်လုံလောက်စွာထောက်ပံ့ပေးနိုင်မှုအားနေတယ်အဲ့ဒါအတိကဘယ်လိုလောက်နဲ့အခါမှာသူ့မှာသူနည်းသူဟန်နဲ့ရှာရတဲ့အခါမှာဆွမ်းနာပြောတယ်အချင်းပြတ်ချစားမှုတွေထွက်
ก้าปีเลยซีมันเราพูดเออเราซีย้อนในสายนี้กูจะรู้ว่ามวยทหารกูเลยโจนุบิวเอาไปเชยเย็นในเชนี่จัดได้ลุ่มมาบิวพอสุดเย่อะเชยบ่มามูดีบิวยัดดินี่แหละถ้าอามันก็บิวละเย่อะเชยบ่มายัดดินี่แหละถ้าไม่จะรู้ถ้าไปเรียนเนี่ยไม่รู้กันเลยกูรู้ไม่รู้เนี่ย เมนูนั่นเรียกว่าถ้าเราชีดเนี่ยชีวิตเราพ่อกูตุ้งตาก็รู้แล้วมันสั่นเลยก็รู้ไม่อยู่เนี่ยเมนูพังบุชันท้าวเอารุ่นเดียร์พังบุชันท้าวพังบุชันท้าวไม่ยาวพอรู้สึกจะรู้ว่าเลือดจะรู้จูงกับคนเราเยอะมาจูงกับเป็นผู้เปรียบเทียบจูงกับคนเชื่อรู้ว่าเทียบจูงกับเป็นผู้เปรียบสุดวันพามาอะคู่กรณีก็เอารมณ์ก็รู้ซาร์ก็รู้ซาร์ยี่เรื่องจะรู้ว่าบัวดาวนกไม่ทำชีว ไม่ทำอะไรแบบนั้นเด็กก็เพราะฉะนั้นเจ้าบ้าเลยเจ้าเราเจ้าเราไปพิบูพระเจ้าเนี่ยสิเจ้าเราว่ากูเรียกที่โรงงานอ่ะตีสิตีได้เจ้าเราเว้ยที่โรงงานเนี่ยเยอะเก่งกว่ามึงก็ที่รู้เบื่อเนี่ยเรื่องสกปรกไอ้เรื่องสกปรกแต่ละเบลล์กูรู้ไม่จีไอ้เรื่องสกปรกไหมแต่ละเบลล์กูที่กูเอาไม่ได้ไปก็ยาเลยว่าไม่ทำดูรู้ไปได้ดูไปก็ สองเทียมเองสูรุษเชียงยูเรดูปากกาวนี่มันแล้วมันเนี่ยพี่จะได้อารมณ์กูสมัยจะช้ามาละส่วนอุลามเป็นลมยังมาเลยช้าในวังดูว่าประมาณนี้จะนอนรู้บ่าววันหมดถ้าเนี่ยนะเสียเห็นบ่าวอะไรไปไปได้ลูกไปได้รู้จิตได้ไปได้อยู่ได้ลูกเนี่ยเอาลูกยืมมาสัวไม่ทบุเลยไม่ทบุเลยจะนอนเสียเนี่ยสูรุษการกูโต๊ะการกูยาวตาเลยโต๊ะการกูยาวตาจะยี่ห้าเสีย ที่ไม่กูจะติดหัวใจเลยฮะพับพี่รู้เลยก่อนฮะเบี้ยดูอยู่ดูเสียเดี๋ยวเราเยี่ยมไปสิโรเบี้ยดูความเป็นเยี่ยเราพูดเลยเจ้าหนึ่งเออดูเจ้าก็เจ้าตัวผู้ชายก็ยืดดียืดดีเนี่ยพับพี่รู้เลยว่าพากันฮะพับพี่รู้เสียฮะเจ้าเสียกูมวยเนี่ยว่ากันเราอยู่พับพี่รู้เลยคุณมาเบี้ยดูอยู่เนี่ยเราเยี่ยมไปสิเจ้าเจ้าหนึ่งฮะเฮ้ยเจ้าหน้าเด็กเลยเฮ้ยเราแค่ปีละประตูดีมั้งฮะเนี่ยเจ้าเนี่ยว่าติดเลยแค่ไม่ดีว่าเ
ဒီဥရေတိတ်သဘောကြပါဘူးအဲ့ဒါသူအဲ့တော့လက်စားတာကျွန်တော်ပုံမှန်လူမျိုးရဲ့အင်မတန်ကောင်းတဲ့တလေးစက်ကြောင်နဲ့ပါတယ်လို့ကျွန်တော်ဆိုလို့ဟုတ်တယ်တကယ်ချစ်စရာကောင်းတဲ့တလေးပါတကယ်စိတ်ဝင်စားစရာကောင်းပါနော်ဥရကျွန်တော်ဆိုတော့အဲ့တော့လက်ပေးလက်သူဖြစ်တာကျွန်တော်တို့ဒီအစင်ဟာလို့ဖြစ်သွားတာဆိုတော့ကျွန်တော်တို့ရင်ချင်းမှုဂါရောတရားနေပြီးတော့အကောင်ကြီးသွားတာကောင်ကြီးတို့ခုနပြောတဲ့လက်ပေးလက်အစင်းကြီးရောက်သွားတာလေဟုတ်တာပါနော်ဆိုတော့ကျွန်တော်ပြောတဲ့လုပ်ပိုင်ခွင့်အာဏာရှိရလဲပါတာပေါ့အဲဒီထောက်ပံ့နေမလုံလောက်တာတွေအဲ့ဒါတွေပေါင်းသွားတဲ့ခါမှာဘာတော့တရားကြီးသွားတာထောက်ပံ့မလုံလောက်တာတော့အဓိကပါတာပေါ့ဟုတ်ကဲ့ facility နဲ့ display က fair and square ဖြစ်ဖို့လိုတယ်ကျွန်တော်ရဲတဲ့ဘွဲ့ဘာလို့လက်စားရတယ်ဆိုကြောင်းအင်မတန်လည်းပြောကြည့်တယ်ဟုတ်ကဲ့အင်မတန်လည်းပြောကြည့်တယ်တခါတော့တွတ်တော်ကိုယ်တွေတောက်က question ရှုလို့ပို့တယ်ဘယ်လိုရဲတဲ့ဘွဲ့တွေကိုဘာဒီပတ်မှုထားတယ်ခင်မိတဲ့ရဲတဲ့ဘွဲ့ဖြစ်အောင်ဘာဒီပတ်မှုထားတယ်ဆိုအဲ့ဒီတောင်ကိုရှိတဲ့ပုံကိုရဖြေသွားတာအများကြီးအာဘာဘာဘောဒါမြားရွယ်ကျွန်တော်တားစိတ်ဆုံးလားညနေဒီကောင်အနာနာရှိပါရပြီးလိုက်ချင်တယ်ဟဲ့အောင်ငါ34နေလို့လာစာရွက်တွေမရဘူးလို့ဟုတ်ကဲ့စာရွက်တွေမရဘူးရရင်ကျွန်တော်မောင်းပြီဟဲ့ယူနီဖောင်းဆိုတာစာရွက်ထဲတော့ပေးတာပေါ့ကျွန်တော်မရဘူးခါမှာကျွန်တော်ကညနာဝင်ရရှိဆိုယူရောပေးရမယ်ဒီတော့ allowance ပေးရမှာ
ရလည်းမရဘူးဘယ်လိုဘယ်လိုပြောပါလဲမသိဘူးသူတို့စာရွက်ထဲတော့ပေးမှာပေါ့အဲ့လိုပေါ့ဒီ facility လည်းဘာမှမပြောင်းကျွန်တော်တို့ဆိုရင်မြို့နေမှုဖြစ်မှာကားစီဘူးတက်စီမရဘူးကျွန်တော်တိုက်ကြီးနေတော့ကျွန်တော်ချဲစရာကျွန်တော်စက်ချင်းမြူမယူတော့လည်းပဲဘာလို့ရလဲကုန်ကျစရာသိများလာတဲ့ခါကျတော့ကျွန်တော်ဒိုင်ကျောက်တော့ကိုတော့ခေါ်တော့ဟဲ့ကောင်ငါဘယ်လောက်ကုန်ကျတယ်မင်းတို့ဘယ်လောက်ကဘုန်းကြီးဘယ်လောက်ကပဲကျွန်တော်ဒီလိုကမလို့လို့ကမရဘူးကျွန်တော်အဲ့ကနေမဆိုင်နိုင်ဘူးကျေးဇူးတင်ပါတယ်ခင်ဗျနိုင်ငံကသတင်းအထူးသုံးသက်ချက်ပထမပိုင်းကိုဒီနေရာမှာခਿੱတရန်နာကိုပြုပါခင်ဗျဒုတိယပိုင်းကိုပြန်လည်တင်ဆက်ပေးပါမယ်ဒါကတော့ဂါရဝတရားနဲ့အချင်းပြတ်ချစားမှုရောထွေးရှက်တင်နေတာတွေကိုတင်ဆက်ပေးခဲ့တာပါဒုတိယပိုင်းကိုမနက်ဖြန်မနက်၈နာရီမှာဆက်လက်စောင့်မျှော်ကြည့်ရှုကြဖို့သတင်းကောင်းပါပါတယ်ရှင်နိုင်ငံကသတင်းအခြေခံမြန်မာသတင်းသုံးသက်ချက်အစီအစဉ်ကိုတင်ဆက်ပေးတာပဲဖြစ်ပါတယ်ဒီညာ10နာရီမှာတော့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပြီးမှဖြစ်တဲ့အတွက်ဆောင်ရွက်ကြည့်ရှုနိုင်ပါတယ်ပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေရှင်